ဒီဗီဒီယိုပရိသတ်များခင်ဗျာမြို့သားပညာရေးဥပဒေတပိတ်မောက်ចောင်းသားတွေအတွဲလိုက်ပါဆောင်ရွက်ပြီးနေတဲ့တရားလွှတ်တော်ရှိနေဦးရောဘတ်ဆောင်နဲ့တွေ့ဆုံဝင်မြန်းသွားမှာဖြစ်ပါတယ်မင်္ဂလာပါဆရာမင်္ဂလာပါခင်ဗျာဟုတ်ကဲ့ဆရာနေတဲ့ဒီဟိုတဲ့မြို့သားပညာရေးဥပဒေကိုတဲ့တပိတ်မောက်တဲ့ចောင်းသားတွေတော့လက်ပတန်းအရေးလိုလဲပြောကြတာပေါ့အဲ့ဒါနဲ့ပတ်သက်ပြီးလိုက်ပါဆောင်ရွက်ပြီးနေတဲ့တရားလွှတ်တော်ရှိနေလဲဖြစ်တဲ့အတွက်ဆရာကိုပထမဆုံးပေါ့နော်အဲဒီမကြခင်ကဒီဟိုမတ်တင်အင်းနဲ့ပေါ်ပါဆူနဲ့ပတ်သက်ပြီးတော့နော်အဲ့ဒါဆရာစကားတင်300ထက်မှာဆရာကိုရွေးခံရတယ်လို့ကြားပဲအဲ့ဒါလေးအရင်ပြောပြပါလားဆရာကျွန်တော်တို့ကပေါ့နော်ဒီမတ်တင်အင်းနဲ့ဆူကတော့ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာအခြေစိုက်တဲ့လူ့ခွင့်ကာကွယ်စောင့်ရှောက်သူများဝင်းငါနေပြီးတော့အဖွဲ့အနေပြီးနေပြီးတော့စဉ်းစားပြီးတော့ရွေးချယ်ထားတာပေါ့နော်ကျွန်တော်တို့3ယောက်ပေါ့တယောက်ကဂီနီယာတယောက်ကယီမင်နာအဲ့ဒါကတော့ကျွန်တော်တို့3ယောက်ရွေးချယ်ထားပြီးတော့အောက်တိုဘာလကျမှဂျူရီတွေရှေ့မှာပြန်ပြီးတော့သူတို့မေးတာကိုဖြေပြီးဘယ်သူပထမရတယ်ဘယ်သူကတော့ဒုတိယတတိယဆိုတာကိုသူတို့တခါတည်းကြီးညာမှာပါဒါနဲ့ဒီစုကဒါဆိုဘယ်လိုစံနေတဲ့တတ်မှတ်ပြီးတော့ရွေးဒါအဓိကကတော့ကျွန်တော်တို့ဒီလူ့အခွင့်အရေးနဲ့ဒီမိုကရေစီရေးအတွက်တက်ကြွလှုပ်ရှားတဲ့အဖိနှိကံပြည်သူတွေရဲ့အမှုအခင်းတွေမှာကျွန်တော်တို့ကအစစ်အမှန်ပရိုဘိုနိုလော်ယာအဖြစ်နဲ့လိုက်ပါဆောင်ရွက်မှုမှတ်တမ်းတွေရေကျွန်တော်တို့ပြည်တွင်းမှာထုတ်တဲ့ဂျာနယ်တွေသတင်းဌာနတွေမှတ်တမ်းတွေပေါ်မှာတို့ကစီစစ်ပြီးတော့ဒီနိုင်ငံတကာကလူပေါင်းအစိတ်ကနေအဆိုပြုတင်ခဲ့ခြင်းဖြစ်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဟိုဆရာအနေနဲ့ပေါ့ဒီလူဒိုမနိတ်အလုပ်ခံရတဲ့အတွက်ဆရာအနေနဲ့ဘယ်လိုခံစားရလဲဆရာ။ကျွန်တော်အနေနဲ့ကတော့ဒါကျွန်တော်တို့နိုင်ငံကနိုင်ငံကိုအတိမတ်ပြုပြီးတဲ့သဘောပါပြုတဲ့အတိမတ်ကဒီမှာဒီမိုကရေစီနဲ့လူ့အခွင့်အရေးအတွက်ကိုဂျိုးစွန်အနစ်နာခံနေတဲ့အဖိနှိကံပြည်သူတွေများပြားနေပါလားဆိုတာကိုအတိမတ်ပြုလိုက်ခြင်းဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ချက်မေ့ချင်တာကျွန်တော်တို့ဒီအခုဆရာအနေနဲ့ဒီအခုလိုက်ပါဆောင်ရွက်နေတဲ့လက်ဗရန်ဟိုចောင်းသားနေတဲ့ပြည်ပြည်တော့နော်ဖန်ခံရတဲ့ចောင်းသားနေတဲ့ဟာလေးဖြစ်ပါတယ်ကိစ္စလေးပေါ့နော်အခုဆိုရင်ဒါဘာပြောပြောပြည်ပြည်နဲ့တရားရုတ်ထုတ်တာလဲအခုဆိုငါချိန်မြောက်တိဖြစ်တာလို့ပေါ့နော်ဖန်ခံရတဲ့ចောင်းသားတွေ90ကျော်လောက်ရှိနေတယ်အဲ့တော့လက်ရှိအဲ့ဒီចောင်းသားတွေချိန်နေတဲ့ပတ်သက်ပြီးဆရာရဲ့လက်တွေ့အခုကြုံနေရတဲ့ချိန်နေလေးတွေနဲ့ရှင်းပြပါဆရာဟုတ်ကဲ့အဲ့ဒီအမှုမှာတော့ကျွန်တော်တို့လိုက်ပါဆောင်ရွက်ဖို့စည်ရင်တင်ထားတဲ့အထဲမှာတော့မန္တလေးမြို့ကတရားလွှတ်တော်ရှင်ဒီဦးသိန်းတန်းဦးနောက်ပြီးတော့ရှမ်းပြည်နယ်တောင်ကြီးရဒေါက်ခင်မိုးမိုးနောက်ပြီးတော့တရားလွှတ်တော်ရှင်ဒီဦးကြည်မြင့်ဟာလာနောက်ဒေါက်ခင်ကင်ကျော်စသည်ဖြင့်ပေါ့နော်ရှင်းနေဒီအများအပြားနဲ့အတူကျောင်းသားနဲ့ဝန်းရံပြည်သူတွေအတွက်ကျွန်တော်တို့လိုက်ပါဆောင်ရွက်ဖို့ဆောင်ရွက်နေခြင်းဖြစ်ပါတယ်ဟုတ်ကဲ့အဲ့လိုလိုက်ပါဆောင်ရွက်ဖို့ဆောင်ရွက်ရတဲ့နေရာမှာဖြစ်ပေါ်နေတဲ့အခက်အခဲကအာဏာပိုင်တွေနဲ့ကျွန်တော်တို့ကြားမှာမကြာခဏအငင်းပွားမှုနဲ့အဆင်ပြေမှုရှိအောင်မနေညှိနှိုင်းရတဲ့အနေအထားတွေဥပမာရဲလက်ဆွဲအပိုက်3ချိန်နဲ့မှာမိန်းကလေးတွေကိုလက်တွေမခါဘူးအမျိုးသမီးတွေလက်တွေမခါဘူးလို့အတီလင်းပြဌာန်းထားတယ်လဗရမ်မြို့နယ်တရားသူကြီးဒေါ်ဆန်းဆန်းတရားလည်းတရားဝင်ကိုပြောတယ်ဒါပေမဲ့လို့နောက်တစ်ချိန်ဆိုရင်တမျိုးပြောင်းတယ်ထောင်မှာလည်းအခက်အခဲကမိသားစုတွေ့ရတဲ့အခါမှာအတော်အခက်အခဲတွေဟွာပြူတယ်ဟလာအချင်းတော်လက်ဆွဲအပိုက်984အပိုက်ခွဲ9မှာမိနစ်20မကြုံလွန်စီရလို့ပြောတယ်ဒါပေမဲ့ထောင်မှာသွားရတဲ့ထောင်ဝန်စာတွေ့ရတဲ့သူတွေမိသားစုတွေကမိနစ်20တောင်မရဘူး။တကဟိုဘက်ကရေးတာနဲ့ဒီဘက်ကရေးတာနဲ့လိုက်မှတ်ပြီးတော့လွတ်လပ်စွာပြောဆိုခွင့်ကိုမပေးဘူးဗျ။ရှင်းနေတော့ပါပါသွားထိုးတော့ကျွန်တော်မဆက်ဆက်သွေးနေညင်းပဲခံရတယ်။ဆိုတော့တော်လေးတော့အခက်ခဲတွေနဲ့ရင်ဆိုင်နေရဈေးဖြစ်တယ်လို့ထောင်တွင်းအခြေအနေကလည်းအတော်လေးကိုစိုးပါနေတယ်။ဟုတ်ကဲ့။နော်ထောင်မှာချင်းရတားကြိုက်တယ်မိချောင်းကနေပိုးကောင်ကြတယ်ရေရမတတ်ဘူးဝဲပေါက်တယ်ဆေးရပါရာစီတမောကလွယ်ဘာမှမရဘူးလို့ဒီကျောင်းသားနဲ့ဝန်ရံပြည်သူတွေကပြောတယ်ကျွန်တော်တို့ကိုယ်တိုင်2008ခုနှစ်ကညွှန်ကြိုင်းမှုချုပ်ရုံးရဲ့တေဝင်ခွင့်ပြုချက်အရ905ခါခွေပါတဲ့နိုင်ငံရေးပုံမှန်ပါတဲ့အကျဉ်းသားဒိုင်းကိုမဝေနိုင်ထောင်ဝချင်းအောင်ထုတ်ပေးရမယ်နော်ဝယ်နိုင်တဲ့လူကလည်းကိုယ့်ဘာသာကိုယ်ဝယ်သွင်းကြ
အကူကထောင်းဝါလည်းမထုတ်ပေးဘူးဒီသွင်းခွေကိုလည်းမပေးဘူးတခြားတောင်တွေအားလုံးအင်းစိန်တို့ပကုတ်ကူတို့အားစားခြင်အောင်ရတယ်ဒီမှာတူတူကြကြမပေးဘူးဗျဟောဘာဖြစ်လို့မပေးလို့ဆရာတင်အဲ့ဒါကတော့ထောင်းအာဏာပိုင်တွေကဒါဝင်ဘောတပက်လက်နီးနဲ့အဲ့မရအောင်ဒုက္ခပေးသလိုဖြစ်နေတယ်ဟုတ်ကဲ့နောက်ရေးရအစိုးဝါဆုံးမယ်အဲ့တော့ဆရာဟိုအခုနောက်ဆုံးကြားရတဲ့သတင်းရအခုဒီလက်ပန်းတရားရုံးဝင်နေပြီးတော့နောက်ယုံချင်းဆိုရင်တာယဝဒီပြောင်းမယ်လို့ကြားရပါဆရာဟုတ်ကဲ့ဘာဖြစ်လို့အဲ့လိုမျိုးပြောင်းတယ်လို့ဆရာယူဆတယ်ဟုတ်တယ်22ရက်ဧပြီလ22ရက်နေ့ကသူတို့ယုံပြောင်းအမိန့်ချလိုက်တယ်တဲ့ချလိုက်တော့ဒါကိုတာယဝဒီရောက်သွားတယ်သူတို့ယုံပြောင်းရတဲ့အကြောင်းပြချက်အရင်းစစ်ကလုံခြုံရေးကိုအဓိကထားပြီးတော့တရားလိုဘက်ကဆောင်ရွက်တာလုံညုံရေးဆိုတာဘာပြောတာလုံညုံရေးဆိုတာကဒီတာဆုံလက်ပန်းတာဆုံကနေတရားရုံးကိုနှစ်မိုင်ကျော်လောက်လမ်းချင်းမှာကားမောင်းရတယ်။နောက်ဝန်းရံပြည်သူတွေပေါ့နော်ဝန်းရံပြည်သူတွေဆိုတာကအဲ့ဒီအကြမ်းဖက်မှုကိုနော်အော်နှလုံးနာတဲ့လူတွေကပြန်လဲစုယုံလာပြီးတော့ဒီเจ้าသူเจ้าသားတွေနဲ့ဝန်းရံပြည်သူတွေကိုအချုံနှောင်ဘဝကလွတ်ပေးဖို့စန္ဒပြုမှုတွေရှိလာတယ်အဲ့ဒီပုံမှာသူတို့ကလုံခြုံရေးကိုသူတို့စိုးရင်ပြီးတော့အာဏာပိုင်ဘက်ကပြောင်းရွှေ့တာပါဟုတ်ကဲ့အခုဆိုစရာယုံချင်းကငါးချိန်မြောက်တောင်ဖြစ်လာပြီပေါ့ဆရာတည်တည်ချာချာလဲစစ်ဆေးတာလိုပုံမျိုးလည်းမရှိဘူးလို့ကြားရပါတယ်ဆရာအဲ့ဒီဖြစ်နေလေးနဲ့ရှင်းပြပါဆရာအဲ့ဒါကတော့ယုံရှိကိုမရောက်ရှိသေးတဲ့ကိုကျော်ကိုကိုတို့ကိုရဲရင်ကျော်တို့ကိုမြတ်သူအောင်တို့အဲ့ဒီပုံကိုယ်ကြီးမရောက်သေးတဲ့အတွက်အဲ့ဒါတွေကိုမျက်ကွယ်မှာစစ်ဖို့ဆိုပြီးတော့သူတို့ဆောင်ရွက်ဖို့ဒါပေမဲ့ဆောင်ရွက်ဖို့မှာအဲ့ရုံးပြောင်းကဝင်ပြီးတော့ထောက်လိုက်တဲ့အခါကျတော့အဲ့ဒီအစင်းကိုမရောက်ဘဲနဲ့ဟုတ်ဆရာဆယ်ဆူလို့ဒါဆိုရင်ကြုတ်ကုတ်ဆက်ကိုကြုတ်ကြုတ်ကိုကူတို့မရောက်မချင်းရဲ့ဒီလိုဖြစ်နေမှာလားဆရာအဲ့မို့သူတို့မျက်ကွယ်စစ်ဆေးမယ်ဆိုတဲ့အမိန့်ချဖို့အတွက်မိနီပြတဲ့တေတို့မင်းပြပြတဲ့တေတို့စသည်ဖြင့်ပေါ့နော်ရက်ွယ်အုပ်ချုပ်မှုတွေတွေသူတို့ခေါ်စစ်ဖို့ကတော့ဧပြီလ30ရက်နေ့ကိုချင်းဆိုတာလေ။အော်။အဲ့ဒါပြီးမှအမိန့်ချရမယ်။ဟုတ်ကဲ့။မျက်ကွယ်မှာစစ်တော့မယ်လို့အမိန့်ချပြီးမှဆက်သွားလို့ရမယ်။ဟုတ်ကဲ့။မဟုတ်ရင်တော့ခက်ခဲရှိတယ်။ဟုတ်ကဲ့။အဲ့ဆိုတော့အဲ့ဆိုတော့နောက်တစ်ချက်ရစရာဒီကျွန်တော်တို့ဒီသတင်းမီဒီယာမှာလည်းတွေ့ရတာပေါ့ဆရာ။ဒီတရားရုံးပြင်ပမှာတော်စုကြီးတွေခတ်ပြီးတော့ဘာညာလုပ်တာပေါ့။တာမန်ချင်းညီမျိုးမှာဆိုရင်အများပြည်သူအနေနဲ့တရားရုံးမှာဝင်နှားထောင်လို့ရတဲ့စစ်တီရှိတယ်လို့သိရပါတယ်။အဲ့ဒီချင်းနေလေးဆရာဘာဖြစ်လို့လဲတော်စုကြီးတွေပါခတ်တယ်။အဲအဲ့ဒါလူလူများတဲ့ပုံမှာမူတည်ပြီးတော့သူတို့ကစိုးရင်စိတ်ကများနေတယ်။ဟုတ်ကဲ့။နောက်ကျွန်တော်တို့ကိုယ်နေရလည်းအခုတင်ပြထားတယ်။ဟုတ်ကဲ့။ဒီပြည်နိုင်ငံတွေမှာမီဒီယာကတရားခွင်ထဲမှာဝင်ပြီးတော့တဲ့တဲ့ဓာတ်ပုံလည်းရိုက်လို့ရတယ်။တတိယလည်းယူလို့ရတယ်။ကျွန်တော်တို့နိုင်ငံမှာလည်းတခင်စိုးမှုစစ်တုံးကလည်းဝင်လို့ရတယ်။ဟုတ်ကဲ့။ဘိုးကြီးအောင်ကျော်မြင့်အမှုတုံးကလည်းသတင်းတော့တွေဝင်တာပဲဟုတ်ကဲ့ခွင့်ပြုတယ်အခုသတင်းတော့တွေကိုတေးဝင်ခွင့်မပြုတဲ့အတွက်ပို့ပြီးတော့အခက်အခဲတွေဖြစ်နေတာအမမဒီစိတ်ပါဝင်စားတဲ့ပြည်သူတွေကိုလည်းနော်ဝင်ရောက်လေးလာဖို့အတွက်နေရာတိုင်းကင်းလေးလုပ်ပေးလိုက်ရင်ဟုတ်ကဲ့ပြဿနာပြေလည်နေ live show ပေါ့နော်50လက်မှ20လက်52လက်မှ TV နဲ့အပြင်ကနေ AC ကြည့်နိုင်အောင်စီစဉ်ပေးမယ်ဆိုရင်ကျွန်တော်ကအဲ့ဒီ52လမ်းမှာ TV ကိုပါဝဲလှူပါမယ်လို့ကမ်းလှမ်းတာလားဟုတ်ကဲ့ခဏချင်းဒီမပြန်ကြသေးလို့ပါဟုတ်ကဲ့အဲ့ဆိုဆရာနောက်ဆုံးမိန့်ခွန်းလေးပါဆရာအနေနဲ့အခုဒီလက်ပန်းចောင်းသားတွေနဲ့ပတ်သက်ပြီးပေါ့နော်ဒီဖြစ်စဉ်တစ်ခုလို့ခြုံပြီးတော့ဖြစ်ဆွဲကြီးပြောကျင်တာများရှိရင်ပြောလို့ဖြစ်ဆွဲပြောစီပြောကျင်တာကတော့အမှုကိုစစ်ဆေးတဲ့အခါမှာလွတ်လွတ်လပ်လပ်နဲ့တော့ပြန်လဲမိန့်ခွန်းကိုပေးစီခြင်းနေတော့အခုကအမျိုးအမည်ခွဲကြလို့မရတဲ့အရဝတ္တရားလဲတရခွင်ထဲမှာလှဲ့ပတ်သွားလာပြီးတော့အမျိုးမျိုးဓာတ်ပုံတွေရိုက်နေတယ်အဓိကရှင်းနေတွေလိုက်ရိုက်နေတယ်အဲ့တော့ဓာမျိုးတွေတော့မဖြစ်သင့်ဘူးဓာမျိုးနဲ့တရားသူဒေါ်ဆန်းဆန်းတေးကိုနိုင်ကလည်းဒါကိုပြောတယ်တေးခွင်ထဲမှာလည်းဘယ်သူမှမရိုက်ပါနဲ့တဲ့နော်ပြောင်းပြောရတဲ့အစင်းရောက်နေအဲ့ဒီလိုမကျွတ်မလွတ်သေးတဲ့အနေထားတွေနဲ့လုံနေတာမျိုးတွေတော့မလုံပါနဲ့တော့ပြုတ်လို့ရပြဿနာဖြစ်နိုင်တယ်ဟုတ်ကဲ့နောက်ပြီးတော့ဒီဥစ္စာကဆွဆွဲခံရတဲ့သူတွေကအည်တွက်ကများတယ်နောက်လူငယ်တွေကများတယ်ဟုတ်ကဲ့အဲ့ဒီကကျတော့ပရိပကအတိတိုးမအောင်ကျွန်တော်စိုးရင်နေဟုတ်ကဲ့ဟုတ်ကဲ့ပါဆရာအခုလူစိတ်ရှိလက်ရှိရှင်းပြသွားတဲ့ဆရာအများကြီးစိတ်ကြပါဟုတ်ကဲ့ကျွန်တော်လည်းအခုလူမေးတာကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့